မောင်တော်ဖြစ်စင်မှာရဲတပ်ဖွဲ့ရဲ့လူခွင့်ရေးချိုးဖောက်တဲ့ဗီဒီယိုဖိုင်ထွက်ရှိလာတာနဲ့ပတ်သက်ပြီးအစိုးရအနေနဲ့ကြိုတင်ကာကွယ်မှုတွေအသိပညာပေးတာတွေလှုပ်ဆောင်မှုလိုအပ်နေပြီလို့ပြောဆိုမှုတွေရှိနေကြပါတယ်။ကြော်စီအောင်ဝင်းသတင်းပေးပို့ထားပါတယ်ရှင်။ပြည်ကြေဒီဇင်ဘာ31ရက်နေ့ညနေပိုင်းကစပြီးလူမှုကွန်ရက်အင်တာနက်စာမျက်နှာတွေမှာပြန့်နှံ့ခဲ့တဲ့ရဲတပ်ဖွဲ့ဝင်တချို့ရဲ့လူခွင့်ရေးချိုးပေါက်တွေနဲ့ပတ်သက်ပြီးနောက်နောက်အခုလိုမဖြစ်အောင်အစိုးရအနေနဲ့ကြိုတင်ကာကွယ်မှုတွေအသိပညာပေးမှုတွေလှုပ်ဆောင်ဖို့လိုအပ်နေပြီလို့လူခွင့်ရေးလှုပ်ရှားသူတဦးကပြောပါတယ်။ဖြစ်လာမှအရေးယူမယ့်အစားမဖြစ်ခင်ကဒါတွေမဖြစ်အောင်ဘယ်လိုမျိုးတားဆီးနိုင်မလဲဆိုတဲ့နည်းလမ်းတွေရှာသင့်ပါတယ်။ကျွန်တော်တို့တိုင်းပြည်မှာကလက်နဲ့ကင်ပြီးလို့ရှိရင်ငါလှုပ်ချင်တာလှုပ်လို့ရတယ်ဆိုတဲ့စိတ်ဓာတ်တွေနဲ့လက်နဲ့ကင်နဲ့အဖွဲ့တွေအများကြီးရှိပါတယ်။အစိုးရဘက်ကအပါဝင်ဒါကြောင့်မလို့ဒီဒေတာတွေမှာတာဝန်ထမ်းဆောင်မဲ့သူတွေကိုလိုတာတက်ပူပြီးတော့လှုပ်ဆောင်လို့မရအောင်ကျွန်တော်တို့အသိပညာပေးတင်ပါတယ်တရားဥပဒေစိုးမိုးရေးလိုပါတယ်နေမြေအေဂျင့်တာယာရေးလိုအပ်ပါတယ်ဒါပေမဲ့အဲ့ဒီရဲ့နာမည်အောက်မှာလှုပ်ချင်လို့လှုပ်ပြီးတော့နှိမ့်ဆက်လို့မရဘူးလူခွေရင်အခြေခံချက်တွေကိုချိုးဖောက်လို့မရဘူးဆိုတာသိဖို့အတွက်ကြိုတင်ကျွန်တော်တို့တတိပေးတာတွေဒါတွေကိုပို့ချပေးတာတွေကျွန်တော်အများကြီးလိုအပ်တယ်။နောက်ထပ်တစ်ခုကတော့တိုင်ကြားမှုရန်နေရထူထောင်ပေးဖို့လိုအပ်ပါတယ်။အခုလိုလူခွင့်ရေးချိုးပေါက်ကျူးလွန်တဲ့ရဲတပ်ဖွဲ့ဝင်တို့ကိုထိရရောက်အရေးယူမှုတွေလှုပ်ဆောင်သွားမယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီအတွင်းရေးမှူးဖြစ်တဲ့ဦးစောထေကပြောဆိုထားပါတယ်။ဒီဗီဒီယိုဖိုင်ကိုကိုကာပြီးသတင်းဌာနတို့မှဖော်ပြခဲ့တယ်လည်းရှိပါတယ်။အခုလိုဗီဒီယိုဖိုင်ထွက်လာတာနဲ့ပတ်သက်ပြီးသုံးသပ်မှုအမျိုးမျိုးတွေရှိနေကြပါတယ်။ဆိုတော့ဗီဒီယိုဖိုင်ကိုကြည့်ရတာမှဟိုဖြစ်နေခြင်းကနှပိုင်းရှိတာပေါ့နော်ဒီပိုင်းကတော့ခုနအဒီနိုင်ငံကမ္ဘာလက်ခင်စားပါတယ်ဟိုကျွန်တော် WikiLeaks လို့ပေါ့ဒီတောင်ဝယူထားတဲ့အဖွဲ့တွေကဒီဥပဒေပေါင်းကြော်ပြီးလုပ်တဲ့ကိစ္စရပ်တွေကိုဖော်ထုတ်တဲ့ Whistleblower တွေကကမ္ဘာမှာလည်းရှိတယ်လေဆိုအခုလိုမျိုးဒီလူမှုကွန်ရက်မီဒီယာတွေပေါ်လာတဲ့အချိန်မှာဒီလိုဟာမျိုးတောင်ဝယူတဲ့ပုံစံတွေပိုတတိထားတယ်ဒီ impact ကအရင်ကြီးတယ်ဆိုနောက်ခုရှိတာကအဒီ file ကရွေးချက်ရှိရှိနဲ့ပဲလုတ်ပြီးတော့တင်သလားဒါမှမဟုတ်လို့ရှိရင်မှတ်တမ်းတွေနဲ့တင်ထားတာကိုပဲခုနကပြောရတဲ့ digital security အားနေတဲ့ခါကျတော့လွတ်သွားတာလားပေါ့ဒီနှစ်ပိုင်းရှိတယ်ဆိုနိုင်ငံတကာမှာလည်းရှိပါတယ်ဒါကို leak လုပ်ချင်လို့တကယ် whistleblower လွတ်တော့လည်းရှိသလိုစီးပွားရေးကဒီသတင်းချက်လက်ရောင်းစားမျိုးလည်းရှိတယ်လေဆိုတော့အခုကတော့စုံစမ်းစစ်ဆေးရေးတွေလုပ်မယ်ဆိုတော့ဒီချက်တွေကဘာဖြစ်မလဲဆိုတော့ကျွန်တော်ကဒီတရားဝင်ထွက်လာရင်စောင့်ကြည့်ဖို့လိုနေပါသေးတယ်နိုင်ငံတော်အတိုင်ပင်ခံသတင်းထုတ်ပြန်ရေးကော်မတီကလည်းအခုဖြစ်စဉ်နဲ့ပတ်သက်ပြီးရိုင်းနှက်ကံကြောက်ခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေကိုဆက်လက်စုံစမ်းနေပြီးရဲစီကံထိန်းသိမ်းရေးဥပဒေအရထိရောက်စွာအရေးယူသွားမယ်လို့ဇန်နဝါရီလ1ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။ကျွန်တော်ကြော်စရာဝန်ပါခင်ဗျာ။